าพี่รออัจฉุมีเงินวะสุพี่รออัจฉ์คว่ําพี่เปียวสู่ตัวล่ะตุ๋นเหลียวเลยตอสิเปลี่ยนล่ะบ้าโหลต้าวมาอย่างอธิกูอัจฉ์กานิวเคลียร์ลบปิดไล่มาโกโกเนี่ยซอยเกยอ่ะซอยติดกันมาเว้ยม้งมาม้งมาอย่างม้งมาอย่างม้งมาสัวถัดออกมาเลยโบยะตะเงินจริงอี้เนี่ยออกมาเลยฟงนี่เสร็จไปอย่างเปียวเลยเพราะฉะนั้นအရင်အမြင်ကပ်ဖို့ကောင်းတာပဲဒါတော့ကိုယ်တငယ်ချင်းနေတော့ကိုယ်ပုံစံရောကိုယ်စိတ်ဓာတ်ရောသူတို့သိနေတဲ့လူတွေတော့မှအမြင်ကပ်လိုက်တာဘလို့ဘလို့ကြီးလဲပေါ့တော့ရုပ်ကြီးရောမျက်နှာရောအတန်ကြီးကွာအမြင်ကပ်စရာကြီးချင်းနေတော့ဒါတော့မှဟိုသူတို့ထရေလာပြထားတာပပားလေးပေါ့နော်နောက်ထပ်ဒီတက်ဒီတက်ပို့ပြီးတော့တန်ပိုတက်သွားမယ်စင်းနေဒီထက်ပိုလောင်သွားမယ်စင်းနေအရင်ဆိုးထားတဲ့စင်းနေရှိသေးတယ်အားပေးပါဦးရှော့ဆဲပါပေါ့နော်ကိုယ်လင်းတယောက်ကမှအပိုင်မစီယုံမတိမ်သွင်းနိုင်တဲ့မိမတဲ့အခုလောက်ပတ်ခွဲကြတာပဲလေသူချက်ခဲ့ကောင်းမအမအခုလို့လာပေးတာကွာမတော်လက်ဆောင်မယ်လေကို့လူကိုပဲကိုနိုင်အောင်ပြောပြီးထိမ့်ပါလားနေတကူမှာရဲနာဝင်အောင်ဘယ်နေရာမှာရွေးဝယ်မလဲမြမကျောင်းမြေရနာလောကရဲ့ပထမဆုံးအချိန်မလီးယားဟိုတယ်နဲ့လော်တီဟိုတယ်တို့မှာဆက်တိုက်ကျင်းပမယ်အထူးခြားဆုံးစိမ့်တဲ့အယောင်ပွဲတော်ကြီးကို Lucky Diamonds မြန်မာမှာကျင်းပပေးသွားမှာပါအေဗီလာ29ရက်နဲ့30ရက်နေ့များမှာမလီးယားဟိုတယ်ကြီးမှာနောက်ဆုံးပေါ်စိမ့်တဲ့ကြောက်တဲ့ဒီဇိုင်းတစ်ပေါင်းများစွာကိုပြသရောင်းချသွားမှာဖြစ်ပြီးမေလ4ရက်နေ့နဲ့5ရက်နေ့များမှာတော့လော်တီဟိုတယ်ကြီးမှာရောင်းချပေးသွားမှာဖြစ်ပါတယ်ဝယ်ယူသူတိုင်းကိုချဲယာမန်ဦးကျော်ရဲ့ Factory Aura Price 50ရာခိုင်နှုန်းလျှော့ဈေးနဲ့ရောင်းချပေးမယ်ပြင်ငါသိမှုပြည်တိုင်းငွေသား300ကန်ထူးခွင့်ကူပွန်တွေကိုပါပေးအပ်သွားမှာဖြစ်လို့ရက်ပိုင်းအတွင်း300ကန်ထူးခွင့်နဲ့အတူဘလမပါကန်ဆမ်းမဲတွေကိုပါမဲဖောက်ပေးသွားမယ်မလီးယားဟိုတယ်နဲ့လော်တီဟိုတယ်တို့မှာကျင်းပမယ့်နှစ်ပွဲလုံးကိုလာရောက်လေ့လာဝယ်ယူနိုင်မှုဖိတ်ခေါ်လိုက်ပါတယ်အာဒီကိုက်တာကိုဘို့ကိုစပြီးတော့ကန်လန်းတော့အမှန်တမ်းပြောရင်တော့ဘို့ကဒီလောက်ဆိုးမယ်မထင်ထားဘူးဒါနဲ့အဓိက producer ကိုကဒီအောင်တီရီရဲ့အကူတွေလည်းယုံကြည်ရယ် writer မမင်းပုံနဲ့ရတယ်သမီးစိုးမှစုံမှုတယ်ဆိုတော့သူတို့နဲ့အလုပ်လုပ်ရလဲအရင်စိတ်ချမ်းသာယုံကြည်မှုတစ်ခုနဲ့လက်ခံလိုက်တာလက်ခံပြီးတော့မှဇက်ဖက်ရတဲ့အချိန်မှာဒါအရင်စိုးပါလား character နဲ့ဖြစ်ပါမလားပေါ့နော်ပြီးတော့လူအရင်မုန်းမယ်နည်းနည်း character စိုးခက်စိုးစိုးရရပဲအာကိုကလည်းသူတို့ပူစာထားတာအောင်စိုးချင်တယ်စိုးချင်တယ်စိုးရဇက်ရိုက်ပေးရိုက်ပေးဆိုတော့အဲ့တော့ပေးလိုက်တဲ့ဇက်ကကိုစိုးရမှလည်းလန့်နေတဲ့ဇက်မျိုးပေါ့နော်အဲလည်းဟိုသူတို့ကဘိုးကိုယုံယုံကြည်ကြည်နဲ့ကမ်းလန့်လာတဲ့အတွက်ဘိုးကလည်းဟိုအကောင်းဆုံးဖြစ်အောင်ဆိုပြီးတော့ဘိုးစူးစမ်းခဲ့ပါတယ်ဟုတ်ဘိုးအဓိကတော့ဒီ character ကလေအမှန်တမ်းပြောရင်ဘိုးလည်းဟိုမကြုံဘူးပေါ့နော်မကြုံဘူးကြားဘူးနာဝရှိတဲ့ character မျိုးပဲဆိုတော့အဲဒီ character စီမျောဖို့တော်တော်ကိုစူးစမ်းခဲ့ရတယ်အကုန်လုံးလည်းမုန်းနေအကုန်လုံးလည်းပတ်မှွေရတယ်ပြီးတော့အကုန်လုံးလည်းကိုယ့်ကြောင့်လောင်ကြရတယ်မလားကိုယ့်ကြောင့်အားလုံးကပြိုကွဲပျက်စီးသွားတယ်အဓိကတော့ဒီ character ကိုဟိုစရတော့ကတော့ဒီ character လောက်ဆိုးမြမသိလို့လက်ခံခဲ့ရတယ်ဒါပေမဲ့လက်ခံလိုက်တဲ့အချိန်မှာလည်းဒီလိုမျိုး character အပြေးအမြောက်လုပ်ချင်တဲ့ရည်ရွယ်ချက်နဲ့ရိုက်ခဲ့တာမဟုတ်ဘူးပေါ့နော်အဲဒီလိုမျိုး character ရှိတဲ့လူတွေဒီလိုမျိုး character ရှိစိတ်သက်ရှိတဲ့ link လေးတွေဟာအမ်ဘဝမှာဘလိုတောင်ပူလောင်မှုတွေနဲ့အဲ့လိုမျိုးပေါ့စိတ်ချမ်းမြေပုံနဲ့ဘလိုရှင်တန်ရလဲပြီးတော့သူ့ရဲ့အမားအတွက်နောက်ဆုံးသူ့ဘဝဘလိုပညာပေးနေနေကုန်းချုပ်လဲဆိုတဲ့ဟာကိုအဲဖော်ပြစင်လို့လက်ခံပြောရခဲ့တာပါဟုတ်အပြင်မှာအဖေနဲ့အသားနဲ့အရင်ဆိုးမယ်ပေါ့နော်တော့အရင်တော့ဆိုးမယ်တော့အဲဆိုအဲအကြောင်းလေးဘူကိုယ်တိုင်ဇက်ဖတ်ပြီးတော့မှအရင်ဆိုးပါလားကရိုက်တာကြီးရဆိုအောင်ဖြစ်ခဲ့တယ်ကွာတိလားဇက်ဖတ်နေတော့မှစိတ်ညစ်တယ်ဒီလောက်ဆိုးလားဆိုးရလားဆိုပြီးအမြင်အောင်ကတ်တယ်တိလားကိုကရိုက်တာလည်းကိုအမြင်ကတ်တယ်အရင်ဆိုးအပြင်မှာတော့ရှိလားမရှိလားတော့ဘိုးလည်းလို့တော့မပြောတတ်ပါဘူးဒါကတော့ဟိုတချို့ဇက်တော်တော်များလည်းအပြင်ကပုံစံတွေကိုအခြေခံပြီးတော့အဲရိုက်ကူးထားတာတွေရောတချို့ကျလည်းစိတ်ကူးရင်စမ်းတာလေးတွေရောပေါ့အမှုပညာဆိုအမျိုးမျိုးပုံဖော်ကြတာပေါ့ဟုတ်ဘူကအမှန်တမ်းပြောရလို့ရှင် lessing နေဆိုလို့ရှင်ဘူတိတ်ပြီးတော့ဟိုကုကုကိုမပိုင်နိုင်ဘူးလို့လည်းထင်တယ်အဲ့လိုချက်ရမယ်ဆိုရင်အခွေးနေတာများစိတ်ကလည်းမောင်းတော့မရမ်းခင်ကြလေအဲ့လိုနှောက်ကြတောင်တောင်နှောက်လေစားပြောအောင်နေကြတာပေါ့နော်ရှင်တင်အဓိကလည်းကိုအလုံးကပျော်မှပဲအလုပ်ကရက်ဇက်ကကောင်းမှာ哦အဓိကအကုန်လုံးကအဲတော့စိတ်တူကုလူနဲ့ကြိုးစားရတာဆိုတော့အဲအဓိကဘိုးအတွက်ခက်ခဲတာ lessing နေတော့အဲညှူရတာတွေတော့အဲ့လိုမျိုးပြီးတော့လို့
อะไรอย่างเนี่ยคักเคเลยปูด้วยหอมมามมมาแย้มมมาแย้มมมาสว่าถ้าดาวมาเลยโบยตั้งเงินจริงเนี่ยดาวมาเลยฟงนี่สับอย่างเดียวเลยสอအရင်အမြင်ကဖို့ကောင်းတာပဲဒါကိုယ်တငယ်ချင်းနေတော့ကိုယ်ပုံစံရောကိုယ်စိတ်ဓာတ်ရောသူတို့သိနေတဲ့လူတွေတော့မှအမြင်ကက်လိုက်တာဘလို့ဘလို့ကြီးလဲပေါ့နော်ရုပ်ကြီးရောမျက်နှာရောအတန်ကြီးကွာအမြင်ကက်ဆရာကြီးချင်းနေတာဒါတော့မှဟိုသူတို့ထရေလာပြထားတာပပားလေးပေါ့နော်နောက်ထပ်ဒီတက်ဒီတက်ပို့ပြီးတော့တန်ပိုတက်သွားမယ်စင်းနေဒီထက်ပိုလောင်သွားမယ်စင်းနေအရင်ဆိုးထားတဲ့စင်းနေရှိသေးတယ်အားပေးပါဦးရှော့ဆဲပါပေါ့နော်အဲ့လို character တွေဘူအားမပေးဘူကိုယ်တိုင်းတကယ်မကြိုက်ဘူးအဲ့လိုမျိုးပေါ့နော် main ကလေးတွေအဲ့ဒါနဲ့ပတ်သက်ပြီးတော့လဲအတွေးမှားတာတွေကိုလဲအဲဟိုဘယ်လိုပြောမလဲမှန်ကန်တဲ့အတွေးခေါ်တွေတွေးစစ်ခြင်းနဲ့ပေါ့တကယ်တကယ်ကိုယ်မပိုင်တဲ့ပစ္စည်းသူများပိုင်ဆိုင်ထားတဲ့အရာကိုယ့်လက်ထက်ရောက်တော့အဲ့ပြောရှိမှုကအစ်စ်လားအစ်စ်ဖြစ်နိုင်လားအဓိကလေအဲ့ကိုကိုလို့ခေါ်တဲ့ဟာရပါဆိုတော့ကိုကအဲ့လိုမျိုးပေါ့နောက်ပြီးတော့ကွာစတာနောက်တာကော်ရှင်အဲ့မောင်လို့ခေါ်တာကြီးကတနေ့အသားတော်တော်မကြဟောတလားမောင်ဆိုတာမှလို့ကွာကောင်လေးကပြစ်ကြွေခြင်းလောက်ရောင်ဖြစ်တယ်မမမျိုးလေးဖြစ်ဘူးမဖြစ်ဘူးဒါမဲ့လေကိုကိုကိုတော့အဲ့စင်းထဲမှာတော့ကွာဟိုပညာဖုံးပြည့်ကိုပေါ့နော်ကိုချစ်အောင်လုပ်ရတယ်ဆိုတော့ကြတော့အဲ့မောင်ဆိုတာကလည်းညို့ပြီးတော့လို့မောင်လေးကြွေပါစေဆိုပြီးတော့တိကျဆောင်ပါလေအရင်ခက်ခဲတယ်အရင်ခက်ခဲတယ်အဲ့ကိုကိုတို့တခြားအဲ့တခြားတိုင်ရန်လို့ပြောရတာအစီအပြေအဲ့ကိုကိုတို့မောင်လို့ခေါ်ရတဲ့အချိန်မှာတော့တော်တော်ခက်ခဲတယ်မုကလေပြန်ပေါ်သူအရင်ဆိုးတယ်သူအဆိုးဆုံးပဲကိုတို့မောင်တို့မနဲ့ရေရတာပါလဲဆိုတော့အဲ့လိုရိုက်နေတဲ့အချိန်တော့ဟိုတကယ်ဟိုဒီဇက်ပေါ်မှာ character ပေါ်မှာစီမျောပြီးစူးစမ်းကြရဲကတ်လဲပြီးတာနဲ့အာမချစ်ချင်ဘူးတော့မချစ်ဘူးဘာဖြစ်လဲမသိဘူးသူတို့လည်းသိလားအရင်ဆိုးပါလားနေအဲ့လိုမျိုးပျော်ပျော်စရာလေးတွေလည်းအများကြီးပါပဲဟုတ်လက်စင်းတွေရိုက်ရတဲ့အခါမှာတကယ်ကိုကိုယ်လည်းအခက်ခဲဖြစ်ကြရဲချစ်တဲ့လူတွေကတော့မရိုက်စေချင်ကြဘူးဘူးဘာလို့အဲ့လိုမျိုးရိုက်တာလဲပေါ့သိလားအဓိကကကိုကလည်းဘလို့ပြန်ပြောရလဲဆိုတော့ဟိုအဓိကကိုကအနုပညာသမားတယောက်ဖြစ်တဲ့အတွက်ဘယ်အရာမဆိုလှုပ်ချင်တာကိုစိတ်ပေါ့ဘယ်အရာဆိုပုတ်ဖို့ချင်တာပေါ့အဲဒါမဲ့အမှုပညာကိုပုံဖော်တာဆိုတော့လည်းအဲ့လိုကိုပေါ့ဟိုအမုန်းတော့မရှိကြပါဘူးမောင်လို့လေခေါ်ခဲ့ဘူးတယောက်မှပဲကြီးစားမောင်ပါလေဒီလားအာလုံးကကိုကကိုကိုပဲဘိုးတို့ခုဒီဇလန်တွေလေးကအများကြီးစူးစမ်းအထောက်ထားပါတယ်ပြီးတော့တန်မွားလည်းအေးတဖြည်းဖြည်းနဲ့ပို့ပြီးတော့မြင့်လာဖြစ်တဲ့အတွက်အန်ဒီမှာ application မှာ HD quality နဲ့ကြည့်ရှုအားပေးပါလို့ကိုကဖိတ်ခေါ်ချင်တယ်ရှင်ကျေးဇူးပါThank you.